ဆိုင်တစ်လေး ဟာနော်မရေဟုတ်ဒီမလေးဟုတ်ဟာလေးနာမလဲညာလေးအဆမ်းလေ စီပြီးလာမလား မအဆမ်းလေဆိုတော့ ဖတ်တော့ဦးက ဖထိုးကတာပြီးတော့မမရာလီမိုနီလေးတစ်ခေါက်ဟုတ်ဒီကရှင်တယ်လေဘယ်လေးတို့လာတီးပြီးနော် ဟုတ်ကဲ့ဟုတ်မဟုတ်ဖဲတီးရမှာနော်မ ဟုတ်တယ်လေဘယ်လေးတို့လာတီးလိုက်နော် ဟုတ်ဖဲတီး ကောင်းတယ်နော် ကောင်းတယ် ဟာပါလားအမောင်းနဲ့ နည်းနည်းရေးစားတယ်လို့ပဲ မလိုက်ဘယ်လိုလဲဘယ်လိုနားရဲတော့ဟာဘယ်လဲလဲတော့မတယ်လေမလေးခေါ်လာ အော်ဟုတ်တယ်စွတ်တော့တစ်ခါတီးသေးတယ်ညီမလေးမမကြားလို့ ဟိုမကြောက် ဟုတ် ဘူးတယ်လေ မမရာလေးရေးသားလေးတပူလာပြီ ဟုတ်တယ်လေပြမယ်နော်ဟုတ်တယ်လေဘယ်လိုနားလေးစကြလေးလာတီးပြီးနော် ဟုတ်မဟုတ်လေ အမနာချာမတူ စားလေ မင်းဘယ်လိုဝါမလဲ ကောင်းတယ်ဖထိုးကလည်း အော်ဟုတ်လားဒီတော်တော်လေးကောင်းပါလေဒီဘာမှမလုပ်တော့ရ တော်ပြီလေ ဒီတော်တော်တော်မယ် အဲ့ဒါပတ်ဆက်ရှင်နေအောင် အရှင်ဘာလို့ချတာလဲလို့ ဟိုအမမှာသွားတယ်ဘဲဝိုးတဲ့နာနာလေးနဲ့ချက်ချက်ချက် ဟုတ်ပြီဟေးဘယ်လိုလဲမရဘူးဟဲ့အမလေးလုံးကြပါအောင်ဘယ်ပြန်ဒီရောညာပြန် ဒါလည်းညီမလေးကို မပတ်ဆက်ရှင်မို့လေဟုတ်တယ်အဘဲကိုလေနာနာလေးချက်ချက်လေးဆိုညီမတိချိုင် ဟုတ်တယ် ဘ ရ ယ်လိုပေးရလဲညီမလေးက ညီမလေးဘဲကိုလေဒီမှာမ ဟုတ်ဘူးလေတယ်လေမိုင်းပြောတာဒီဘယ်ကိုပြောရလဲတဲ့ အိုးငါတင်ပါတယ်